မိဘပြည်သူများရှင်ကျွန်မခုတက်ဆက်ပေးမှာကတော့ကျွန်မနိုင်ငံရဲ့ကိစ္စလို့လည်းပြောလို့ရတယ်ထိုင်းနိုင်ငံကိစ္စလို့လည်းပြောလို့ရတဲ့အမှုလေးတစ်ခုဖြစ်ပါရှင်အမှုဆိုတာထက်ဥစ္စာကိုဖြစ်စဉ်လေးတစ်ခုပေါ့နော်မိဘပြည်သူတို့သိတဲ့အတိုင်းပါပဲမြေရှားတတုဆိုတာကတေချာစွာစီးနယ်ကန်နဲ့မထုတ်ဘူးဆိုတော့ပုံဝင်ခြင်းကိုစိုးဝါစွာပျက်စီးစေပါရှင်ဒီမြေရှားတတုကိုရှမ်းပြည်နယ်အရှေ့ပိုင်းမှာ UWSA အဖွဲ့နဲ့ပူးပေါင်းပြီးတော့တရားမဝင်ထုတ်နေတဲ့ကိစ္စတွေကိုကျွန်မအနေနဲ့တင်ဆက်ထားပါတယ်18ရက်5လပေါ့နော်2025မှာဆိုရင်ဒီတကူကောင်းသမားများနဲ့မြေရှားတတုလောက်ကွက်များဆိုပြီးတော့ကျွန်မသတင်းလေးတွေနဲ့တင်ဆက်ခဲ့ပါသေးရဲ့ရှင်အဲ့ဒီကနေပြီးတော့အခုဆက်လက်သိရှိတာလေးကျွန်မတင်ဆက်ပေးပါမယ်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်မြို့နယ်မိုင်းရန်ဒေသမှာဆိုရင်မြေရှားသက်တူနေကြတာကိုဒီထိုင်းနိုင်ငံကနိုင်ငံသားတွေထိုင်းပြည်သူတွေပေါ့နော်ထိုင်းပြည်သူတွေကဂျိုလူတက်ပုံများနေတဆင့်သိသွားကြရရှင့်သူတို့ကရှင်းပြောရင်နေမာနေရဲ့သူကစာနီးပညာနဲ့လှမ်းနေတယ်ပေါ့နော်ဒီတော့သူတို့ရဲ့ပတ်ဝန်းကျင်မှာဘာတွေဖြစ်နေလဲဆိုတော့သူတို့အဲ့လိုမျိုးလေ့လာစူးစမ်းမှုတွေပြုလုပ်ပါရှင့်ဒီလိုသိသွားတဲ့အခါမှာဆိုရင်သူတို့ကဒီတရုတ်နိုင်ငံကိုလည်းစာရေးသားပေးပို့ပြီးကန့်ကွက်တာ share ပေါ့နော်တရုတ်နိုင်ငံကိုပို့ရတဲ့အကြောင်းရင်းကဒီမြေရှားလောက်ကွက်တွေမှာတရုတ်နိုင်ငံသားတွေပါဝင်နေရဲဆိုတာသူတို့သိလို့ပေါ့ဟုတ်တယ်မသူတို့သိလို့သူတို့ပို့တာလေအဲ့တော့တရုတ်နိုင်ငံကတော့ဘာမှပြန်ပြီးအကြောင်းပြန်တာမရှိဘူးလို့သိရပါရှင့်သူတို့ဖြစ်တဲ့ဖြစ်စဉ်လေးကိုကျွန်တော်ရင်ဆုံးရှင်းပြမယ်ပေါ့နော်မိုင်းဆက်မြို့နယ်မိုင်းရန်ဒေသမှာဆိုရင်မြေရှားတတုတွင်းတွေကနတ်ခုံမြစ်အတွင်းအစိတ်တွေစွန့်ထုတ်နေပါရှင့်မိုင်းဆက်မြို့ဆိုတာကတော့ထိုင်းနိုင်ငံဇက်ကနေပြီးတော့25ကီလိုမီတာခန့်သာကွာဝေးတဲ့နေရာမှာရှိပါတယ်အဲ့ဒီမိုင်းဆက်မြို့တောင်ဘက်မိုင်းယွန်းဒေသမှာဆိုရင်လည်းရွှေနဲ့မြေရှားတတုတူးဖော်မှုတွေကအရင်ကတည်းကရှိပါတယ်အဲ့ဒီကနေစွန့်ပစ်ပစ္စည်းတွေကြောင့်ထိုင်းနိုင်ငံအတွင်းဖြတ်တန်းစီးဆင်းသွားတဲ့နတ်ခုံမြစ်ရဲ့အခြေသွေးကစိုးဝါးစွာကြာဆင်းလာတာကိုဒေသခံတွေသတိပြုမိကြပါရှင့်အဲ့လိုသတိပြုမိတဲ့အတွက်သူတို့ဟာထိုင်းဆိုရကိုတိုင်ကြားခဲ့ပါတယ်ထိုင်းဆိုရတာဝန်ရှိသူတွေကချင်းရိုင်းခရိုင်အတွင်းမှာဖြတ်တန်းသွားတဲ့နတ်ခုံမြစ်နဲ့မဲဟုတ်ချောင်းကနေပြီးရေနမူနာတွေကိုတက်ခွဲစမ်းသပ်မှုတွေပြုလုပ်ခဲ့ပါရှင့်သူတို့နိုင်ငံဆိုရအဲ့တခုတော့လေးစားဖို့ကောင်းတယ်ပြည်သူတွေကပြောလာချက်ချင်းလာပြီးစစ်ဆေးပေးရလေးပေါ့နော်အဲ့လိုစစ်ဆေးလိုက်တဲ့တက်ခွဲစမ်းသပ်လိုက်တဲ့အခါမှာဆိုရင်အာဇင်းနဲ့ပါဝင်မှုကတတ်မှတ်စံနှုန်းထက်လွန်ကဲနေတာတွေ့ရှိရပါတယ်တဲ့ဒါအပြင်မဲကောင်မြစ်အတွင်းကငခုတွေမှာဆိုလဲအနီအောင်အဆက်ပြတ်ပြီးတွေ့ရှိတယ်ပေါ့နော်တဘာပေါ်ဝင်ခြင်းရစိုးဝါစွာပျက်စီးနေရဲဆိုတဲ့ကိစ္စရပ်ကိုသူတို့ကဒီတက်ခွဲစမ်းသပ်မှုတွေနဲ့သိနိုင်တာပေါ့ရှင်ဒါကြောင့်စမ်းသပ်စစ်ဆေးတွေသိသွားတယ်အဲ့လိုသိသွားပြီးတဲ့အခါမှာဆိုရင်မေလ19ရက်နေ့မှာထိုင်းနိုင်ငံချင်းရန်မြို့မှာရှိတဲ့ရပ်ပတ်ဖွဲ့စည်းတွေတဘာပေါ်ဝင်ခြင်းထိန်းသိမ်းရေးကျွမ်းကျင်ပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့ဒေသခံတွေတွေ့ဆုံခဲ့တယ်ပြီးတဲ့အခါမှာနတ်ခုံမြစ်မဲဆိုင်ချောင်းမဲဟုတ်ချောင်းနဲ့မဲခေါင်မြစ်ရေထဲမှာအာဇင်းနဲ့ပါဝင်မှုတတ်မှတ်စံနှုန်းထက်လွန်ကဲနေတဲ့အခြေအနေကိုသူတို့ဟာဆိုရင်ဆွေးနွေးခဲ့ကြပါရှင့်အဲ့လိုဆွေးနွေးပြီးတော့အဖြေရှာတယ်အဖြေရှာပြီးတဲ့အခါမှာအခုလာမဲ့ဇွန်လ9ရက်နေ့မှာကြာရောက်မဲ့ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့မှာဆိုရင်နတ်ခုံမြစ်အနီးမှာနေထိုင်တဲ့ထိုင်းဒေသခံလူဦးရေ1000ခန့်စစ်ဝေးပြီးတော့ပေါ့နော်ဒီမြေရှားတပ်ထုထုတ်လုပ်နေတဲ့ကိစ္စကိုဆန္ဒပြသွားမယ်ဆိုပြီးပြောကြားထားပါရှင့်ဒါအပြင်ချင်းရခိုင်ရန်ကတဘာပေါ်ဝင်ချိန်ထိန်းသိမ်းကျွမ်းကျင်ပညာရှင်တွေကလည်းကုလသမဂ္ဂ UNDP နဲ့ UNICEF တဲ့သူပေါ့နော်နိုင်ငံတကာဖွဲ့စည်းနေညှိနှိုင်းပြီးတော့ဒီကိစ္စကိုဆောင်ရွက်သွားမယ်ဆိုပြီးတော့သတင်းလေးတက်လာပါရှင့်ထိုင်းနိုင်ငံရဲ့ပြည်သူတွေကတော့အဲ့ဒီခုကတော့သိဉာဏ်မြင့်မှာပါတယ်ကိုယ့်ရဲ့နေထိုင်ရအတိုင်းမြုံကအစိတ်သက်နေပြီဆိုတော့သိရတဲ့ချက်ချင်းအစိုးရနဲ့ဆက်သွယ်တယ်ပြီးတော့ပြည်သူတွေကနေပြီးတော့ပေါ့နော်မှန်ကန်တဲ့နီးလန်းတွေနဲ့တုတ်ပြန်နိုင်မှုအတွက်စူးစမ်းပါရှင့်ဒီတော့ဒီမြေရှားတတ်ထုထုတ်တယ်ဆိုကိစ္စကျွန်မအဲ့ဒီသတင်းမှာပဲပြောပြပြီးသွားပါပြီကိုယ့်နိုင်ငံတစ်နိုင်ငံနဲ့စိုးချိုးဖြစ်မှာမဟုတ်ဘူးအိန္ဒိယနိုင်ငံတွေပါဖြစ်လာမှာဒီတော့အိန္ဒိယနိုင်ငံတွေကအန္တရာယ်ဖြစ်မဲ့ကိစ္စကိုသိသွားပြီသိသွားတော့သူတို့တုံ့ပြန်နေကြပြီကျွန်မနိုင်ငံဘာလုပ်မှာလဲရှင့်မြေရှားတတ်ထုကိုအခုဆိုရင်အကြီးကျယ်ထုတ်နေကြတာမြေရှားတတ်ထုတန်ဖိုးကလည်းမနေဘူးရှင်တော်တော်ကိုဥစားတန်ဖိုးကြည့်ရပေါ့နော်ဒါကြောင့်လက်နက်ကင်တွေကဦးစီးပြီးထုတ်နေတော့ဒီဘက်ဆိုင်တွေသူတို့စီရောက်တာပေါ့ရှင်သူတို့စီရောက်တော့သူတို့ကဘာဖြစ်လဲသူတို့လုပ်ငန်းတွေကြံ့ကြံ့မှုတွေသုံးချတာပေါ့ရှင်လက်နက်တွေဝယ်မယ်လူသစ်တွေစုဆောင်းမယ်သူတို့အင်အားကြီးရဲ့အချိန်ကျတော့နောက်ဆုံးထိခိုက်မှာဘာလို့လဲရှင်နိုင်ငံတော်နဲ့တက်မလို့ပဲထိခိုက်တာလေနိုင်ငံတော်ရဲ့အေဂျင့်မှုပဲထိခိုက်တာလေနိုင်ငံတော်အကျိုးစီးပွားပဲထိခိုက်တာလေကျမတို့နိုင်ငံမှာကတဘာဝတင်ရဇာတာတွေရမ်းများတဲ့နိုင်ငံမှာနော်ဒါပေမဲ့အဲ့တဘာဝတင်ရဇာတာတွေထုတ်ပြီးတဲ့အခါမှာနိုင်ငံတော်ရဲ့တိုးတက်ကြောင်းကိုလုပ်ရမယ်အစားလက်နက်ကင်တွေကပဲထုတ်ပြီးတော့တိုင်းပြည်မတည်ငြိမ်အောင်လုပ်နေကြတာလေတော်တော်ကန်ဆိုးတဲ့ကိစ္စပါပဲရှင်တော်တော်ကိုလွဲချော်နေတဲ့ကိစ္စပါပဲနော်မြေရှားတပ်ထုဆိုတာကျမတို့နိုင်ငံမှာ3နေရာမှာထွက်တယ်ရှင်ကချင်ပြည်နယ်ရှမ်းပြည်နယ်မွန်ပြည်နယ်ပေါ့နော်အဲ့ဒီဒေသတွေမှာထွက်တယ်မြေရှားတပ်ထုကပတ်စံအားရတာဒါပေမဲ့ဒီပတ်စံတွေဟာနိုင်ငံတော်တိုးတက်ရေးကိုတပြားမှရောက်မလာဘူးဆိုရင်ဒီပတ်စံတွေကစိုးကျိုးသွားမယ့်နေရာပဲရှိရလေဒီတော့ဒီပတ်စံတွေများထွက်လေတိုင်းပြည်များပြက်လေပေါ့ရှင်ဒါပဲရှိရပဲကျမတို့ကတန်ဖိုးရှိတဲ့အရာပေါ်မှာဖင်ခုထိုင်နာတာတော့မှဒီအရာကိုစားသုံးဖို့အတွက်မထိုက်တန်ကြဘူးလားမသိဘူးနော်ကျမနိုင်ငံမှာတန်ဖိုးရှိတဲ့အရာတွေအများကြီးပဲကျမတို့ကန်တရားကြောင့်ပေါ့နော်ရှေးတိတ်ကုသိုလ်ကန်နဲ့တူပါတယ်ကျမမြန်မာနိုင်ငံလေတန်ဖိုးရှိတဲ့တဘာဝအဲ့လိုတွင်းတွက်တွေရဲသနာတွေပေါ့နော်အဲ့လိုရှားပါတတ်တူတွေရှိရရှင်ပြီးတော့ဓာတ်ငွေတိုက်တွေရှိရအများကြီးရှိရဒါပေမဲ့အဲ့ဟာတွေကိုထုတ်ယူလိုက်တဲ့အခါမှာတနိုင်ငံလုံးအတိုင်းအတာနဲ့မျှဝေသုံးစွဲခံစားခွင့်ဆိုတာကတော့ကျမတို့မှာပျောက်ဆုံးနေတယ်ရှင်ပျောက်ဆုံးနေတယ်လူတစုအဖွဲ့အစည်းတစ်ခုပေါ့နော်အဲ့ဒါတွေကပဲခံစားပြီးတော့တိုင်းပြည်ကိုဖျက်ဆီးနေကြတာဟာကျမတို့နိုင်ငံသားတွေရဲ့ကန်ဆိုးမှုပါပဲရှင့်ကျမတို့ဟိုပုံမင်းလိုဖြစ်နေရပေါ့နော်
ကန်ကောင်းလို့လေရင်ပြန်စီးရတယ်ကန်ဆိုတော့လေရင်ကပြက်ကြပြန်တယ်ပေါ့နော်ကန်ကောင်းတော့အောက်မှာကောက်ရိုးပုံဖြစ်နေရယ်ကန်ဆိုတော့ကောက်ရိုးပုံထဲမှာကဘာဖြစ်လဲဥစားတန်ချောင်းနေထောင်ထားတယ်ဆိုတော့ဖြစ်နေပြီနောက်ဆုံးကျတော့တရားပေါ့ရှင်ဇလန်းကတော့အဲ့လိုဖြစ်နေရဲ့ကျမနိုင်ငံကန်ကောင်းကျင်တော့တဘာပတ်ဝန်းကျင်မှာတဘာဝမှာပေးထားတဲ့တန်ဖိုးရှိတဲ့အရာတွေကျမတို့ပိုင်ဆိုင်ထားတယ်ကန်ဆိုကျင်တော့ဒီအရာတွေကျမတို့သုံးဆွဲခွင့်မရှိဘူးပေါ့နော်အဲ့လိုဖြစ်နေရဲ့ရှင်ဇလန်းနေရလေဒီလားနောက်ဆုံးကျတော့ဘာဖြစ်လဲကျမနိုင်ငံမှာဖြစ်စီရရှင်ဒီလားတဘာဝပစ္စည်းများများထုတ်လေတိုင်းပြည်ကမတည်ငြိမ်လေဒီကောင်းတွေဒါပဲလုပ်တာလေပရတဲ့ပတ်စံနဲ့လက်နက်ဝယ်မယ်လူစုမယ်ဟိုပြည်နယ်ခွဲထွက်ခွင့်တွေစ조사မယ်စစ်တိုက်မယ်ဒါပဲရှိရဒါအပြင်တဘာဝမှာအဲ့လိုမျိုးထုတ်ယူတာများတော့လေတဘာဝပုံမှန်ချင်းကပြက်စီးတော့ကျမတို့ကစစ်တမ်းကြောင့်လည်းပြက်စီးတဘာဝပုံမှန်ချင်းပြက်စီးလို့လည်းပြက်စီးဆိုတော့မြန်မာနိုင်ငံမှာလူမကြံမှာတော့နောက်တဲ့နှစ်ပေါင်းများစွာကြာလို့ရှင်အဲ့လိုဖြစ်နေနေရှင်အဲ့လိုတော့ရှိရပါတော့ဒီတော့ကျမတို့ကအများဆုံးထိန်းသိမ်းဖို့လိုတယ်ဒါကလည်းပြည်ထောင်စုမှာတာဝန်ရှိရတဲ့အတွက်ကျမပြည်ထောင်စုပဲတင်ပြတာဖြစ်ပါရှင်ပြည်ထောင်စုရဲ့ပိုင်ဆိုင်မှုတွေကိုအဲ့လိုမျိုးအဖွဲ့အစည်းတစ်ခုလူပုဂ္ဂိုလ်တူပေါ့နော်ပြီးတော့နိုင်ငံသားတရားမဝင်လုပ်တဲ့သူတွေဒါတွေစုပေါင်းပြီးထုတ်နေတာကကျမတို့နိုင်ငံအတွက်ကတော်တော်ကိုဆုံးရှုံးမှုတွေများနေပါတယ်ဒါကြောင့်ဒါလေးတွေအများဆုံးဖြစ်ပြနိုင်ပါစေလို့လည်းကျမအနေနဲ့တိုက်တွန်းချင်ပါတယ်ရှင်ကျမတို့ဒီထက်ပိုပြီးတော့ဘာမှပြောနိုင်စွာမရှိရတဲ့အတွက်လည်းစိတ်မကောင်းပါဘူးရှင်မိဘပြည်သူများရှင်ကျမပြောတဲ့သတင်းလေးအရန်ရှည်သွားမှာဆိုလို့ဒီနေ့မှာဒီလောက်နေပဲရန်နာပြစေရှင်ကျမသတင်းတင်ဆက်မှုလေးကိုအမြဲတမ်းအားပေးခဲ့ကြတဲ့မိဘပြည်သူများအားလုံးစိတ်ချမ်းသာကိုယ်ကျန်းမာကြပါစေလို့ကျမတို့ Prime Media မိသားစုမှာဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်